Sherawood ဟာရေဆူတံနဲ့မီးအပူတံတွေကြောင့်လည်းအလွယ်တကူမပြက်စီနိုင်ပါဘူး Sherawood ကို fiber billet မျိုးနဲ့ပြုလုပ်ထားလို့ကြာရှည်ခံပြီးကိုင်းချင်းကြုံချင်းလည်းမပြည့်နိုင်ပါဘူးချ့လုံးဝမစားခိုင်ခံ့ခြင်းများထာဝစဉ်လှပတည်စေတာ မင်္ဂလာညချမ်းပါရှင်ဒီမတနေ့က78 TV 7BN News ရဲ့ဒါတောင်းလင့်မှုအနေဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးအအနေနဲ့ကတော့ဖမ်းဆီးခံရတဲ့အပေါ်တုံ့ပြန်သွားဖို့မရှိဘူးဆိုပြီးပြ ོས་ ပြေဆောင်တို့ကပြောကြားခဲ့တဲ့အကြောင်းတင်ဆက်ပေးမှာပါ။အဆိုရောပြ ོས་ ပြေဆောင်နဲ့တငငယ်ချင်းနှစ်ဦးကသူတို့တို့ဖမ်းဆီးခံခဲ့ရတာနဲ့ပတ်သက်ပြီးတော့တုံ့ပြန်သွားဖို့မရှိဘူးဆိုပြီးဒီကနေ့မှာပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်။ ဒီကနေ့ရန်ကုန်မှာသတင်းမီဒီယာတွေနဲ့တွေ့ဆုံကဖန်ဆီးခံခဲ့ရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းနေတာပါ။ပြီးခဲ့တဲ့ရက်ပိုင်းကဖြိုးပြည့်စုံတဲ့တငငယ်ချင်းနှစ်ဦးဟာလူစီကားရမြမပလာဇာမှာဖန်ဆီးခံခဲ့ရတာလည်းဖြစ်ပါရယ်။ ሙ ရဲ့တပ်ဖွဲ့ကဖန်ဆီးတဲ့အခါမှာဖြိုးပြည့်စုံရဲ့ကားပေါ်မှာတွေ့တဲ့ ထိုင်းနိုင်ငံထုတရားလုံးတွေကိုကတမင်းဆိုပြီးတော့ယူဆခဲ့ကြတာလည်းဖြစ်ပါတယ်ပြုတ်ပြေဆုံးကတော့တရားလုံးတွေဟာမူရ సే ဝါမဟုတ်တဲ့အကြောင်း ਨੇ စားပြင်းရင်လည်းစိတ်ကိုပြောင်းလဲမှုဘာမှမရှိပါကြောင်းရဲကိုရှင်းပြခဲ့ပင်မဲ့လဲဖန်ခံခင်ရတာဖြစ်ပါတယ် ဒီလိုဖန်းစီခံခဲ့ရပြည်တောက်ပေတာဝန်ယုံကတက်ခွဲဆန့်တက်ရမှာမူရ सेवा မဟုတ်တဲ့အတွက်ပြန်လေလွမြောက်လာခဲ့တာပါဒီလိုမှာရင်ဖန်းစီခံရတာဟာသူတို့အတွက်တော့စိတ်ရောကိုပါထိခိုက်ခံစားရရဲဆိုပြီးဖြိုးပြေဆောင်တို့ကဆိုပါတယ်ဖန်းစီခံခဲ့ရခြင်းမှာရိုက်နှက်ခံခဲ့ရပြင်မဲ့ဒီအပေါ်မှာတုံ့ပြန်ဖို့မရှိပါဘူးလို့လည်းပြောပါသေးတယ်ဒါပေမဲ့ဒီလိုမှာရင်ဖန်းစီဓာတွေဖန်းစီရမှာအသာတကြီးအဖန်းခံခဲ့ပြင်မဲ့ရိုက်နှက်တာမျိုးတွေနောက်နောက်အလားတူမဖြစ်စေဖို့တော့ပြောချင်တယ်လို့လည်းဆိုပါတယ်ဖန်းစီခံရဆင်က ပန်းမျိုးแหนမှုအပါအဝင်ရက်တက်ဖွဲ့ဝင်တွေကအမှုကိုမှန်မှန်နဲ့မြန်မြန်ဆစ်ဆေးပြီးအကောင်းဆုံးရလတ်ကိုဖော်ထုတ်ပေးတဲ့အတွက်ကြောင့်လဲကျေးဇူးတင်တယ်လို့ပြောသွားပါသေးတယ်။ပြုပြေစုံတို့ဟာဖန်စီခံရစဉ်ကထောင်နဲ့ချီနှစ်ကနေနှစ်အကန့်အသတ်မရှိတဲ့ပုံမှန်နဲ့အမှုဖွင့်ခံခဲ့ရတာကိုကြုံခဲ့ရတာပါ။အဲဒီနောက်나이40ကျော်ဖန်စီခံခဲ့ရပြီးတဲ့နောက်အပြစ်မရှိဘူးဆိုတာပြန်လည်လွတ်မြောက်လာခဲ့တာလည်းဖြစ်ပါတယ်။ဒီလိုဖန်စီခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီကနေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲကိုရောအမှုပညာရှင်တွေလည်းတက်ရောက်လာတာကိုတွေ့ရပါသေးတယ်။ ၂၀၂၀ရွေးကောက်ပွဲမှာလူပောင်သက်ဒီမိုကရက်တစ်ပါတီကတိုင်းဒေသကြီးတွေမှာဝင်ပြိုင်သွားမယ်ဆိုတဲ့အကြောင်းဆက်လက်တင်ဆက်ပေးကြပါမယ်။၂၀၂၀ရွေးကောက်ပွဲမှာလူပောင်သက်ဒီမိုကရက်တစ်ပါတီ TPNS ကတိုင်းဒေသကြီးတွေမှာအဓိကထားဝင်ပြိုင်သွားမယ်ဆိုပြီးပါတီဥက္ကရာဦးအောင်မိုးစောကပြောပါရတယ်။ရွေးကောက်ပွဲမှာအနည်းဆုံး၄၅၀လောက်ဝင်ပြိုင်ဖို့ရည်မှန်းထားတာဖြစ်ပြီးအားထားရတဲ့နေရာတွေကိုအဓိကထားပြီးတော့စေယုံနာတွေစနေပြီလို့လည်းဦးအောင်မိုးစောကဆိုပါရတယ်။ ဝန်ပြည်မျက်နေရာတွေကတော့မန္တလေးမကွေးစကိုင်းပကိုးအရာဝတီတိုင်းဒေသကြီးအစရှိတဲ့မြို့နယ်တွေကမဲဆန္ဒနယ်တွေဖြစ်ကြောင်းလည်းသိရပါတယ်။မန္တလေးကအော်တိုဘာလ15ရက်ကတော့လူပောင်သက်ဒီမိုကရက်တစ်ပါတီ TPNS ရဲ့37နှစ်ပြည့်အခမ်းအနားကိုရန်ကုန်မှာကျင်းပပြုလုပ်ခဲ့ပါသေးတယ်။လူပောင်သက်ဒီမိုကရက်တစ်ပါတီဟာရှစ်လေးလုံးအရေးတော်ပုံကနေပေါ်ထွက်လာတဲ့ပါတီတစ်ခုဖြစ်ပြီးတော့တက်မတော်အစိုးရလက်ထက်မှာဖြတ်သိမ်းခံခဲ့ရတာလည်းဖြစ်ပါတယ်။အခုတော့နိုင်ငံတကာသတင်းတွေကိုဆက်တင်ရှုစားရအောင်ပါ။ တုန်းချိန်နဲ့တိုက်ခိုက်ခံရတဲ့ဆိုရက်ရေနာတင်တင်မော့ရဲ့တပ်ပုံတွေကိုအီရန်ကထုတ်ပြလိုက်တဲ့အကြောင်းရှုစားရမှာဖြစ်ပါတယ်။ဆော်ဒီအာရေဗျကမ်းလွန်ပင်လယ်ပြင်မှာတိုက်ခိုက်ခံရရတဲ့ဆိုတော့ရေနာတင်တင်မော့ရဲ့တပ်ပုံတွေကိုအီရန်ကထုတ်ပြလိုက်ပါတယ်။ဒီတပ်ပုံတွေအရစာဗီတီရေနာတင်တင်မော့ကြီးရဲ့ကိုယ်ရံမှကြီးမာတဲ့အပေါကျင်းတစ်ခုရှိနေတာကိုတွေ့ရပါတယ်။အီရန်အစိုးရကဒီရေနာတင်တင်မော့ဟာအမေမသိရန်သူတွေရဲ့တိုက်ခိုက်မှုကိုအော်တိုဘာလာ၁၇ရက်ကဂျုံတွေ့ခဲ့ရတယ်ဆိုပြီးတော့ကြေညာထားတာပါ။ ရီနန်တင်သိမော့ကိုတုံးကြည့်ထိမှန်ခဲ့တာဆိုပြီးအီရန်အာနာပိုင်တွေကပြောနေပေမဲ့နိုင်ငံတကာမီဒီယာတွေအနေနဲ့ဒီအချက်ကိုတိတိကျကျအတည်ပြုဖို့ကခက်ခဲနေသေးပါအမေရိကန်ဟာပင်လယ်ခွေ့ဒေတာသွင်းမှာဖြတ်တန်းသွားလာနေတဲ့ရေယာဉ်တွေကိုအီရန်ကကြားဖြတ်ရံပြုတ်တိုက်ခိုက်နေကြောင်းအစင်တစိုက်သွတ်သွဲထားပါတယ်ဒါပေမဲ့အီရန်အစိုးရရဲ့ကြင်ညာချက်သာမှန်ကန်ခဲ့မယ်ဆိုရင်အီရန်ရဲ့ရေယာဉ်တွေပါရံပြုတ်ခံနေရတဲ့သဘောမျိုးပါ Iran generating တင်းမော်မှာဒုံးကျည်ထိမှန်တယ်လို့ယုံကြည်ရတဲ့အခြေအနေတွေကြောင့်ပောက်ကွဲမှုတွေဖြစ်ပွားခဲ့ပြီးတော့ရေနေနယ်လည်းယူဆိတ်ငယ်ကြောင်သိရပါဗါတယ်။ဒေသတွေမှာ Iran နဲ့ Saudi တို့ကြားတင်းမာမှုတွေမြင့်တက်နေတဲ့အခြေအနေမှာအခုပြဿနာတွေပေါ်ပေါက်လာတာပါ။ပြီးခဲ့တဲ့လကလည်း Saudi မှာရှိတဲ့ရေနေမြေတွေကို drone တွေ cruise ဒုံးကျည်တွေနဲ့တိုက်ခိုက်ခံခဲ့ရပြီးထိခိုက်ပျက်စီးမှုတွေကြောင့်တွေးကြရပါသေးတယ်။ American နဲ Point ့ sorry အစိုးရကတော့ဒီတိုက်ခိုက်မှုဟာအီရန်ရဲ့လက်ချက်ဆိုပြီးတော့စွပ်စွဲထားပြီးတော့အီရန်ဘက်ကတော့ငြင်းဆိုထားတာကိုလဲတွေ့ရပါတယ်။နောက်ဆုံးအနေနဲ့ကတော့ပါကစ္စတန်ခရီးစဉ်မှာចောင်းသူចောင်းသားတွေ ਨੇ ရင်းရင်းနှီးနှီးတွေ့ဆုံခဲ့တဲ့ Britain တော်ဝင်ဆုံတွေ့အကြောင်းကိုတင်ဆက်ပေးသွားမှာပါ။ Britain မင်းသား William ਨੇ ခြင်းရတော့ကိတ် Middleton တို့ဟာပါကစ္စတန်ခရီးစဉ်အတောအတွင်းမှာဒေသခံចောင်းသူចောင်းသားလူငယ်တွေနဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်။ Cambridge နဲ့စားနဲ့နေစားကတော်တို့ဟာအရှတောင်ပိုင်းဒေတာတွင်နိုင်ငံကို၅ရပ်ချအလဲအပတ်ခရီးစဉ်ရောက်ရှိနေတာပါအော်တိုဘာလာ၅ရက်မှာတော့သူတို့နှစ်ဦးဟာအစ္စလာမာရက်မြို့တော်နာကအစိုးရအကြီးအကဲတစ်ခုကိုသွားရောက်ခဲ့ပြီးတော့ၸောင်သူၸောင်သားဆရာဆရာမတွေနဲ့တွေ့ဆုံခဲ့ပါတယ် ဒီကိ issue မှာတော့ကိတ်ဟာပါကစ္စတန်အမျိုးသမီးတွေရဲ့ရိုးရော်ဝစ်ဆုံကိုရွေးချယ်ဝစ်ဆင်လာတာတွေ့ရပါတယ်။မင်းသားဝီလျံကတော့ရှိုင်အင်းကြီးနဲ့ပေါင်းမိရှေကိုပဲဝစ်ဆင်လာခဲ့တာပါ။တော်ဝင်ဇနီးမောင်နှံဟာចောင်းသူចောင်းသားတွေနဲ့ရင်းရင်းနှီးနှီးပြောဆိုဆွနေခဲ့ပြီးခလေးတွေသိကျင်လို့မင်းမြန်သမ ्या ကိုလည်းစိတ်ရှိလက်ရှိဖြေးချပေးခဲ့တယ်ဆိုပြီးចောင်းအုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။ ဗြိတိိန်တော်ဝင်မိသားစုတွေရောက်ရှိနေခြင်းအစ္စလာမ်ဘာဘတ်မှာလွန်ကြုံရေးကိုတင်းတင်းကြပ်ကြပ်ညှိတင်ထားပါတယ်ဝီလန်ရဲ့ပါကစ္စတန်ခရီးစဉ်ဟာအာရှဘတ်ကိုပို့ပြီးအယုံဆိုင်လာတဲ့ဗြိတိိန်နိုင်ငံသားရေးမူဝါဒအပြောင်းလဲနဲ့လဲဆက်နွယ်နိုင်နေဆိုပြီးလိလာသူတွေကသုံးသပ်ထားပါသေးတယ် ဗြိတိန်အင်းအင်းနဲ့ဥရောပသမဂ္ဂကနေခွဲထွက်သွားပြီးတဲ့အချိန်မှာနိုင်ငံသားရင်းမူဝါဒအပြောင်းလဲတွေရှိလာနိုင်တယ်လို့ပါကစ္စတန်ကလည်းနိုင်ငံရဲ့ကဘာလက်ခရီးသွားလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုတွေကိုပြန်လည်မွမ်းမံပြင်တင်ဖို့အကြံးအစည်နေရလေဖြစ်ပါတယ်။ 7N TV 7BN News ကတားထုံးလင့်မှုကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါရစေ။ 9တိ <usion> ုင <ots> well ်းမှာထောက်လင့် disappear နေတဲ့79 TV ရဲ့79 Myanmar News တဲ့အရဆိုရင်တော့အချိန်နဲ့တပြိုင်ညီနောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကို minute by minute အတိုင်းမှာစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒါကြောင့်မလို့သတင်းတွေကိုစိတ်ဝင်စားတယ်ဆိုရင်တော့79 TV page ကို subscribe လုပ်ပေးထားပါနော်။